theory saw root plan view လမ်းတာ theory saw root plan view မှာ programmer select 3 ခွက် ရှိတယ် အဲ့ select 3 ခွက် ထဲမှာ 2 ခွက်က one way select ဖြစ်တယ် အဲ့တော့ ဘယ် select တွေကို အရင် တွက်မလဲ ဆိုတော့ one way select တွေကို အရင် တွက်မယ် Okay အဲ့ဆို စကြည့်အောင် ဒါလည်း one way ပဲမလား အဲ့တော့ဆရာတို့ကဒီမှာ one way select 2 ခွက် ဒီတစ်ခွက်ကဘယ်လောက်ရှိတယ် လုံးဖြန်တဲ့ direction ပဲပြောဘယ်လောက်ရှိတယ် 3.17 ဒီကောင်ကဘယ်လောက်ရှိတယ် 5.17 ဒါပြီးခဲ့တဲ့တပတ်ထဲကဆရာတို့ကခွဲပြခဲ့ပြီးပါပြီ အဲ့တော့ဒီ root plan မှာ one way select က 2 ခွက်ပဲရှိတာ ဟုတ်တယ်နော် အဲ့ 2 ခွက်မှာ 2 ခွက်စလုံး light တွက်ဆရာမလိုဘူး နည်းနည်းလေးပိုရှည်တဲ့ဘဒုကိုတွက်လိုက်ရင် 5.17 ကိုတွက်လိုက်မယ်ဆိုရင်အဲ့ကရတဲ့ result အတိုင်းဘဒုကိုပေးလိုက်လို့ရတယ် 3.17 ကိုလည်းဘာလို့လိုက်လို့ရတယ်ပေးလိုက်လို့ရတယ်အဲ့တော့ 2 ခွက်လုံးတွက်ဆရာလိုလားမလိုဘူးအဲ့တော့ပိုကြီးတဲ့ကောင်ပဲဘာလို့လိုက်တွက်လိုက်အဲ့တော့ဒါလေးကိုစတားပြထား ဒီ select ကိုတွက်ပါတယ်ဆိုတာကိုသိစေခြင်းနဲ့ project စအုပ်လန်လိုက်တော့ project စအုပ်စာမျက်နှာ 1 one way select လို့ခေါင်းစဉ်တက်ထားတယ် ဘယ်အထက်လဲဆိုတော့ root အထက် ဘယ်လောက်ရှိလဲဆိုတော့ 30.17 5.17 ဟုတ်ပြီ ဒါသူ့ရဲ့ area သူ့ရဲ့ area မှာဆရာတို့က shade တဲ့အနားဖြစ်တဲ့ lb တိုးတဲ့အနားဖြစ်တဲ့ la အဲ့တော့ lb တန်ဖိုး 30.17 la တန်ဖိုးက 5.17 နဲ့စားလိုက်တာ 2.55 ရတယ် ဘာထက်ကြီးနေလဲ အေးဒါဆိုတာဘာ select လဲ one way select ပဲ one way select ပြီးွားရင်ဆရာတို့က လုံးဖြန်တဲ့ direction ကိုကြည့် လုံးဖြန်တဲ့ direction ကိုကြည့်လိုက်တဲ့အခါမှာ ထူးခြားချက်ဘာတွေ့ရလဲဆိုတော့ အခုဆရာတို့တွေ့နေတဲ့ select က ဒီဘက်မှာလည်း select မရှိဘူး ဒီအောက်ဘက်မှာလည်း select မရှိဘူး လုံးဖြန်တဲ့ direction လို့သေချာမှားတယ်နော် ဟုတ်ပြီနော် အဲ့တော့ လုံးဖြန်တဲ့ direction ကိုကြည့်တဲ့အခါမှာ ဒီဘက်မှာလည်း select မရှိဘူး ဒီအောက်မှာလည်း select မရှိဘူး ပြောရနားလဲလား အဲ့ကြောင့်မို့ ဟိုဘက်လည်း select မရှိ ဒီဘက်လည်း select မရှိရင် rigid action ရဖို့ နည်းနည်း ခက်ခဲွားပြီ rigid action မရနိုင်တော့ဘူး ဒါမျိုး select ဆိုရင်ဆရာတို့က simply supported လို့ယူဆရတယ် ဘာ supported simply supported continuous select တခုခုမရှိတော့ရင် ဒီလို select အမျိုးအစားကို simply supported လို့ယူဆရတယ် ပြောတာနားလဲလား ဘာ select မရှိတော့ရင် continuous select တစ်ဖက်ဖက်မှာမရှိတော့ရင် ဒါ ဘာ supported simply supported အဲ့တော့ simply supported လို့ယူဆလိုက်တယ် Simply supported lo use up in Chang Dari di theory sa o samina tongs and a leo lame. Theory sa o samina tongs and a lima to bab your hale sudo. Do a basala ojima, one way sala ojima, a la paradesu dot one. Deflation o kagwebu, no? Deflation o banagwea resort, thicker than a kagwea, rutinasa maria, pure biwabi. 8 ติกเนตดิอเนซงบะลောက်ရှိရမလဲဆိုတာကိုကြည့်ဖို့ theory စာအုပ် စာမျက်နှာ 34 မှာကြည့်လို့ရတယ်အဲ့တော့ तू ကဘာ၄လဲဆိုတော့ကြည့်လိုက်ရအောင် one way select ဆိုရင်နဲ့ simply supported ကိုဘာနဲ့တွက်လို့ပြောထားတယ် l by 20 နဲ့တွက်မယ်လို့ပြောထားတယ်ဟုတ်လားအဲ့ကနေပြီးတော့ l by 20 ကိုယူလိုက်မယ်ယူပြီးရင်အဲ့ဒီအပေါ်မှာ deflection ဆိုတဲ့ခေါင်းစဉ်အောက်မှာဘာရေးထားလဲဆိုတော့တဲ့ alpha ရင် r than 6000 psi alpha တန်ဖိုးဘာမဟုတ်ခဲ့ရင် 6000 psi မဟုတ်ခဲ့ရင်ねမြှောက်ပေးပါတဲ့ 0.4 plus alpha by 33 နဲ့မြှောက်ပေးပါတဲ့ကြွနားလား 6000 ဖြစ်လဲဘာမှမဖြစ်ဘူးမြှောက်ထည့်လိုက် တို့ auto 1 ဖြစ်သွားလိမ့်မယ်အဲ့တော့ခင်ဗျားတို့မှတ်ထားမှာအမြဲတမ်းဘာလို့ပေးရမယ် 0.4 plus alpha by 33 နဲ့ဘာလို့ပေးရမယ်မြှောက်ကိုမြှောက်ပေးရမယ်လို့မှတ်ထားလိုက်ကဲဒါဆိုရင်ခင်ဗျားတို့ project စာအုပ်ကိုပြန်သွားလိုက်တယ်ဘာ supported select လို့ယူစားလိုက်တယ် simply supported select လို့ယူစားလိုက်တယ် minimum select ticket က l by 20 အဲ့လားဆရာတို့က 0.4 plus fy min ဘယ်လောက်လဲ 100 ဖြစ်သွားမယ် ဘာဖြစ်လို့ဆိုတော့ तू က 4000 မှာလား 3ညတွေခြေလိုက်ပေါ့ ဟုတ်လား အဲ့ဆိုဘယ်လောက်ပဲကြံမယ် 40 by 100 ပဲကြံမှာပေါ့ ရမယ်နော် အဲ့မှာတက်ဆိုင်ရာ ကဏန်းတွေအစားထိုးလိုက်ပါ l ဆိုတာကတော့လုတ်ဖြတ်တဲ့လမ်းပါ လုတ်ဖြတ်တဲ့လမ်းက 5.17 ဆိုတော့ထည့်လိုက်ပေါ့ အဲ့တော့ဘယ်လောက်ရလဲ 2.5 သူကဘယ်နှလမ်းမှာဒုလဲ 4လမ်းမှာဒု ဟုတ်လား နော် ဘာဖြစ်လို့ လေးလမ်းမှာဒုကအနည်းဆုံးထားရတာလဲဆိုတော့အကြောင်းရှိတယ် ဆရာတို့က လေးလမ်းမှာဒုမှမထားရင် concrete ကလောင်းလို့အဆင်မပြေဘူး တန်ကြောင်းလဲ တန်ဆင်လို့အဆင်မပြေဘူး ဒါကြောင့်မို့ဆရာတို့က select တွေရဲ့ minimum ticket net တွေအနည်းဆုံးဘယ်နှလမ်းမှာလောက်ရှိတင်လဲ 4လမ်းမှာလောက်ရှိတင်လဲ
เนาะตะชู่ก็တော့ဒီ၃ခွဲတွေပါတယ်ပြောတယ်ဒါပေမဲ့တကယ်လုံးကြီးအစင်မပြေဘူးဒါကြောင့်မဆက်လက်ဒီကိုအနည်းဆုံးဘယ်နှလမ်းမှာပဲထားလေးလမ်းမှာပဲထားအခုရလာတဲ့ကောင်ကဒက်ဖလက်ရှင်ကိုကာကွယ်ဖို့ကနှစ်လမ်းမှာခွဲလောက်ရှိရင်လုံလောက်ပြီးတော့ပြောတယ်ဒါပေမဲ့ဆရာတို့အတွက်ဘာကြတော့အစင်မပြေပြန်ဘူးဒါကြောင့်မမှတ်ထားပါဆက်လက်တကယ်နဲ့ဒီအနည်းဆုံးလေးလမ်းမှာရှိတဲ့နဲ့ထ
Lila malu juga bi. Dah macam dari dah mah. Afa di dah dia ye jizo me. Afa di dah di. Eska ye meji. Eska tu dia tekan eh. Afa di dah dia di. Momen ni siari ku gaya ni ama ye jizo me. Kadang saya dua di dah mulu dua tahun maya me. Di sura balai. Afa di dah. Okay. Azu eh di leu belum yo. Tua kami le surau aku. Ya bi me. Aku siari pun ni dah selaga ramai pun ni dah. Jom apa ni mo, okey no? Sedih bo, no? Dia malah bateri ramai, sedih bo, no? Buma apa yang kui lude? Sebeli supporter sura bebe kui jawab le, awe kui jawab le, hula. Azu dia dua belu tanya le so, di apuan ni biro ma, hari tanjau ye, sandar tiu siapa dua balu kore so, di lo kore. Yamla, di aw apa ini ujar orang seru apa balu korai semua, di belain u korai. Yamen o, di aw apa ini semua bayar ni tanya nade, di selai tah bayar tanya no, no, di ane di dia ada balain, di belain, di apa ada biar tanjau ye standar tu balu korai, di lu korai. Yamla, aso ini seru apa, tu detikan naga balau si le semua. H, tu dia tekan apa belau sih dia? H, H dia ni biar bab lain tambo, no, D lain tambo, no, D lain tambo, no me sura ga belu tuan ni. H ka penalama, lilama, ah lilama, D lain apa hari pamres on, nama dia pama kaba, kaba penalama, kaba penalama 0.75, jauh bida, kaba penalama 0.75, kau bina? Nah, ruah tanggalung saya itu wah mula. Siaruah di selama tahun ni tanjung di aneh zon tamili piham. Belau mili, tamili, milimeter lama fuh boluri dia. Belau nasa, nasa ngada lama line nasa. Tawa sura belau nasa, ni nasa, yamla. Kalau kemarin projek sahu jilai. Kawan nol dia tanggalung saya itu wah nolai dah di dalam belau ya wale 3.05, yamla. Okay, ada so yang siaruah.